2015ဆိုတဲ့ခရစ်နှစ်နှစ်တကူပွဲတော်ပြီးမှာတော့ကုန်းချီဖာထိုင်းလူစုတောင်းတန်တွေတရုတ်နိုင်ငံနဲ့ချင်းဒေကာပုံတန်တွေမိဘုံနီနီလေးတွေနဲ့အတူတရုတ်နှစ်တကူပွဲတော်ရောက်လူလာခဲ့ပါပြီ။တပိတ်တွေစစ်ပွဲတွေနဲ့ရှုပ်ထွေးနေတဲ့မြန်မာပြည်မှာအတိတ်နမိတ်ကောင်းလို့ယူဆတဲ့စိတ်နဲ့သူနေကဘာရီယူဆောင်လာမလဲ။ကွဲကွာနေတဲ့မိသားစုဆွေမျိုးတွေစုံစည်းကြပြီးနှစ်တကူညစာကိုသုံးဆောင်ကြရင်ချင်းဒေနိုင်ငံကာရီနဲ့ကျင်းပနေတဲ့နှစ်တကူပွဲတော်ဟာတနှစ်တာအတွင်းကအကောင်စုတွေကိုအတူတူဝေမျှခံစားကြတာကြောင့်တရုတ်လူမျိုးတွေအတွက်အရေးပါဆုံးပွဲတော်ပါလို့ကိုထွန်းထွန်းကဆိုပါတယ်။ဘလို့နှစ်ကူပဲဖြစ်ဖြစ်နှစ်ကူတိုင်းဟာကွဲကွာနေရသူတွေပြန်စုံစည်းဖို့ခွင့်လန်းဖြစ်တာကြောင့်ပျော်ပျော်ရွှင်ရွှင်ဖြစ်တန်းစေခြင်းတယ်လို့ပြောပါတယ်။တနှစ်တာလုံးမှာဖြစ်ပျက်ခဲ့တဲ့အကောင်အဆိုးအားလုံးကိုလည်းမျှဝေခံစားမယ်အဒီနမင်းညမှာပေါ့အဲမိသားစုနဲ့ချစ်ချင်းခင်ခင်ပေါ့အဒီနှစ်တကူမှာဖြတ်တန်းကြတယ်လို့ကျွန်တော်ခံယူထားပါတယ်အဲတချို့လည်းအကြောင်းမျိုးကြောင့်မလို့တရုတ်နှစ်တကူကိုမလာမိသားစုမစုံနိုင်တဲ့လူတွေရှိပါတယ်ဟောကျွန်တော်စုတောင်းပေးချင်တာကတော့နောက်နှစ်မှာလူတိုင်းလူတိုင်းအားလုံးပျော်ပျော်ရွှင်ရွှင်နဲ့အလုပ်ကံနေတဲ့အဆင်ပြေမယ်အားလုံးကျန်းမာရေးကောင်းကြမယ်တနှစ်တစ်နှစ်ပို့ပို့ပြီးတော့တိုးတက်လာတယ်အားလုံးအေးချမ်းချမ်းနဲ့မိသားစုဝင်အားလုံးနှစ်တိုင်းနှစ်တိုင်းနှစ်တကူကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းနိုင်ဖို့ကျွန်တော်ဆုတောင်းပေးပါရစေ။မြန်မာနိုင်ငံမှာနှစ်တကူ၃ခုရှိတဲ့အထက်ကတရုတ်နှစ်ကူမှာအနေနဲ့ရရက်ကဝေးကွာနေကြတဲ့ဆွေမျိုးတွေပြန်ဆုံတွေ့ကြပြီးစားတောက်ဖွဲ့ရာတွေချက်ပြုတ်ကြသလိုဘိုးဘွားတွေကိုကြော့ရင်းနဲ့ပြူစုတယ်လို့ဆိုလာသူကနန်းထိုက်ဆိုပါ။ဖျားကြောင်းနဲ့ပုံကြောင်းသွားပြီးအလူတန်းလို့ပြူစုမဲ့စိတ်နှစ်မှာတော့အားလုံးအလောက်ကိုင်းဆင်ပြေပြီးတိုင်းပြည်အေးချမ်းစေခြင်းတယ်လို့ဆိုပါရစေ။ဆွေမျိုးသားချင်းတွေအကုန်လုံးဝိုင်းပြီးတော့အတူတူရှိခိုးကြတယ်ပြီးတော့ညဘက်ဆိုလို့ရှိရင်အတူတူလက်ဆောင်စားပွဲလုပ်တယ်တညာလုံးနှစ်သစ်ကိုကြိုဆိုတဲ့အနေနဲ့တညာလုံးကိုစောင့်နေရတယ်ဘာဖြစ်လို့လဲဆိုတော့ဒီနှစ်သစ်ရဲ့ပထမဦးဆုံးရက်မှာအတူတူမိသားစုနဲ့အတူတူဆုံဆုံနေရှိဖို့အတွက်ပေါ့အဲလာမယ့်နှစ်မှာကိုယ့်ရဲ့အလုပ်တွေအောင်မြင်ခြင်းနဲ့ပြီးတော့လို့ရှိရင်ကိုယ့်ရဲ့အဖိုးအဖွားမိမာတွေကျန်းမာရေးကောင်းပါစေပြီးတော့လို့ရှိရင်ဒီအနာရောဂါမရကင်းဝေးပြီးတော့တက်တော့အသက်တွေရှိရှိကြကြနဲ့နေထိုင်နိုင်ပါစေဒီတိုင်းဒီလေအေးချမ်းပါစေပေါ့ဘာဖြစ်လို့ဆိုတော့တိုင်းပြည်အေးချမ်းပါလဲလူတွေလည်းအေးချမ်းနေနေနိုင်ပါလေတရုတ်ဘာသာနဲ့ရန်လို့ခေါ်ပြီးမြမလူစိတ်ဓမ္မမဟုတ်သိုးလို့အဓိပ္ပာယ်ရတဲ့လာမဲ့စိတ်နှစ်သိုးနေဟာတရုတ်ဗီဒင်ရတော့မိဆက်ဝန်းရဲ့နောက်ဆုံးနှစ်ဖြစ်လို့အလဲပြောင်းဖြစ်တာကြောင့်မြမနိုင်ငံအတွက်ဘလို့ပြောင်းလဲတွေယူဆောင်လာနိုင်မလဲဆိုတာစိတ်ဝင်စားစရာကောင်းနေပါတယ်နှစ်တကူကြောင့်မိသားစုတွေပြန်ဆုံကြရင်လာမဲ့နှစ်တည့်အတွက်လူတိုင်းမှာမျှော်လင့်ချက်ကိုစီရှိကြပါတယ်လို့ဝေမင်းဟန်ကဆိုပါတယ်မြန်မာပြည်ပညာရေးအဆင့်တန်းမြင့်လာမှစိတ်တက်တဲ့လေ့ကျင့်တွေကောင်းလာမှာဖြစ်လို့ကျောင်းသားတွေတောင်းဆိုနေတဲ့ပညာရေးလွတ်လပ်ခွင့်တွေအများဆုံးကောင်းထည်ဖော်စီခြင်းတယ်လို့လည်းဆိုပါတယ်